2024မှာတော့ဒါရှင်းရှင်းလေးပြောတာဘယ်သူအနောက်ရှက်အန္တရာယ်မှာတိတ်ကြည့်နေမှာမဟုတ်တော့ဘူး2024ကလိုပဲကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့လက်တွဲပြီးတော့ဘယ်သူသားသာကျွန်တော်တို့သွားစရာရှိတာသွားမယ်လုပ်စရာရှိတာပြန်လုပ်တော့မယ်အားလုံးပဲမင်္ဂလာပါဘိုးနဂါအနေနဲ့2024မှာ2021ကမှအတိုင်းဘသူအနောက်ရှက်အဟန်တားကိုမှကြည့်နေမှာမဟုတ်တော့ပဲအာနာရှင်စနစ်မှန်သည်။အမြင့်ဖြုတ်သွားတော့မယ်လို့ပြောဆိုလာတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။ငွေဦးတော်လန်ရေးလက်နက်ကင်တိုက်ပွဲစတင်ပြီးနောက်ပိုင်းNUG ဦးဆောင်တဲ့တော်လန်ရေးတပ်ပေါင်းစုပေါ်ပေါက်လာချိန်တွင် Local PDF ဖွဲ့စည်းများစွာနှင့် NUG MNOD ကြားပြဿနာပေါင်းစုံတက်နေပြီးဘိုးနဂါအနေနဲ့တိုက်ပွဲဖော်ဆောင်ရတဲ့အခါအခက်အခဲပေါင်းများစွာရင်ဆိုင်ခဲ့ရကြောင်းဒါကြောင့်လာမည့်2024မှာမြစ်တီအဟန်တာအတားစီကိုမှဘိုးနဂါအနေနဲ့ကြည့်နေတော့မှာမဟုတ်ကြောင်းပြည်သူတွေအနေနဲ့လည်းအုပ်စုတစ်ခုရဲ့အမိတ်ပေးစေခိုင်းခြင်းကိုစောင့်ဆိုင်းမနေဘဲတော်လန်ရေးအောင်မြင်သည့်အထိကိုလုတ်တင်နာတွေကိုဆက်လုတ်သွားကြရမှာဖြစ်ကြောင်းယခုလိုတိုက်တွန်းသွားတာပါ။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အသေးစိတ်ကတော့ဖန်ဆီးထားတဲ့ထဲကကံမလို့ဇာတိကိုကျော်သူတယောက်ပဲကြံမာတော့တယ်ပေါ့နော်။ဖန်ဆီးတဲ့အချိန်ကတော့သူတို့အပြင်ဒီ BNRA ကို၆ပုတ်ပေးလို့ပါဆိုပြီးတော့ပြည်သူတယောက်အမျိုးသမီးတယောက်မတန်တန်ဘူးဆိုတော့အမျိုးသမီးတူတယောက်လည်းဖန်ထားတာရှိတယ်။ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းကသူ့ကိုလည်းပြန်တော့လွှတ်ပေးလိုက်ပါပြီ။ကိုကျော်သူကတော့အခုထိပြန်လွှတ်သေးဘူးပေါ့နော်။မရာယုံကနေမြဖြတ်ကျော်လို့ဖန်ဆီးလိုက်ခြင်းဖြစ်တယ်။အကြခင်အစဉ်ပြေသွားမှာပါပြောတယ်ပေါ့။အဲ့နောက်နေမြဖြတ်ကျော်တာမဟုတ်ဘူးကံမလို့ဇာတိကံလူဒေတာသားတွေဖြစ်တယ်ဆိုတာကိုပေါ်ပေါ်တင်ပြနိုင်လာတော့ဒါရှစ်လပိုင်းကဖန်ဆီးထားတဲ့စေမှုနဲ့ဒါချိတ်ဆက်လိုက်တာပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့တော့ဒါနဲ့ပတ်သက်ပြီးတော့ထူးထူးတွေမပြောလို့တော့ပါဒီလိုဟာမျိုးတွေဒီလိုအမှုပုံစံတွေကစစ်ကောင်စီလက်ထက်မှာလည်းဒီလိုပြဿနာဖန်တီးမှုတွေကကျွန်တော်တို့ကြုံပူကြားဖို့နေခဲ့တာပေါ့ပြည်သူတွေပဲစဉ်းစားကြပါလိမ့်မယ်ကျွန်တော်တို့ကတော့ဘလို့နေနေကိုကလက်နက်ကင်ထားတဲ့အဖွဲ့ဆိုပေမဲ့အကြမ်းဖက်တဲ့နေနဲ့တော့ဒါကိုရရှင်းမှာမဟုတ်ဘူးဒါပေမဲ့ဥပဒေအရလည်းကျွန်တော်တို့ရဲဘော်အတွက်ဒါချင်းဆိုင်သွားမယ်ကိုကျော်သူကငါကသူတို့အောက်ကဆိုပေမဲ့ကိုယ်လုံးလုံးစေမှာဒါမကြရခင်ကာလကလေးဗျာနာရီရဲ့ COC အောက်ကိုဝင်လာပြီဆိုတော့ကျွန်တော်တို့ရဲဘော်လို့သတ်မှတ်တယ်ဒါကျွန်တော်အနေနဲ့ဒါမိသားစုတွေနဲ့လည်းတချို့ရဲဘော်တွေတွားရောက်တွေ့ဆုံပြီးတော့အပိစကားပြောခဲ့တယ်ကြံနေတဲ့ကိုကျော်သူအတွက်လည်းကျွန်တော်တို့အဖွဲ့ဝင်တွေကတော့ဒါဝင်ရုံမို့ဒါဝင်ခံမှုအပြည့်နဲ့ဥပဒေအရကျဉ်းဆိုင်သွားမှာဖြစ်တယ်နောက်ကျွန်တော်တို့အနေနဲ့မိုးရဲစေဝါလို့ကိစ္စမျိုးကိုကျွန်တော်တို့ကိုယ်တိုင်လည်းလက်မခံဘူးဒါကျွန်တော်တို့အနေနဲ့တော့ကိုစုံစမ်းသိရှိရတဲ့လောက်တော့ကိုကျော်သူတို့ကမူလလည်းဒါမျိုးတွေမလုပ်ခဲ့ဘူးပေါ့နော်ဒီမှာလည်းဆေးပြားတွေနဲ့မိတာလည်းမဟုတ်ဘူးဒါပေမဲ့တကယ်ဟုတ်ခဲ့တယ်ဆိုရင်လည်းဒါကတော့သူခံရမယ့်အဖြစ်ပေါ့ဟုတ်ဘူးဆိုရင်လည်းကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ရဲဘော်တရားမျှတမှုရဖို့ဥပဒေအရလည်းရင်ဆိုင်သွားမှာဖြစ်ပါ။ Live page မှာတော့လအလိုက်တွေပေါ့နော်သူတို့တိုက်ပွဲမှတ်တမ်းလေးတွေထုတ်ပြန်ထားတာတွေရှိပါ။ဇက်တိုက်လှုပ်ဆောင်နေတာပေါ့နော်ပြူစခန်းတွေတင်ပေးထားတာတွေကျွန်တော်တို့ခုနှစ်ရဆိုရင်ကျွန်တော်ကိုယ်တိုင်မြေပြင်ထိဆင်းပြီးတော့ကျွန်တော်တို့တင်ပေးထားတဲ့ပြူရွာကအဲ့ဒီရွာကပြည်သူတွေနဲ့တောင်ကျွန်တော်ကိုယ်တိုင်သွားပြီးတော့တွေ့ခဲ့ပါတယ်။နောက်ရွှေဘိုးတို့ဒီအရာတော်တို့နေတွေထဲမှာပေါ့နော်။ပြောချင်တာဟိုလှုပ်လို့ရတဲ့နေရာတွေမှာကျွန်တော်တို့လုပ်နေကြတယ်။လှုပ်ဖို့ခက်တဲ့နေရာတွေမှာတော့ညီရင်နိုင်ရင်နဲ့အခက်အခဲကြားတဲ့အနေရသလောက်လှုပ်ထားတာတွေလည်းရှိပါအရှိလုံငန်းစဉ်တွေကတော့ရှင်းရှင်းလေးပါပဲဖက်ဒရယ်ဒီမိုကရေစီပြည်တော်စုပေါ်ပေါက်တဲ့အထိအာနာရှင်စနစ်ဟိုရမြကိုဖြုတ်ချပြီးတော့သွားဖို့ကျွန်တော်တို့လုပ်နေတယ်ဒီနိုင်ငံရေးညီမချက်ကတော့အဲ့ဒါပေါ့စီးရေးညီမချက်ကတော့ကျွန်တော်တို့အနေနဲ့ဒေတာတော်ပူပေါင်းဆောင်ရွက်လို့ရသလောက်လူတွေနဲ့ပူပေါင်းဆောင်ရွက်ပြီးတော့ကျွန်တော်တို့နယ်မြေစိုးမိုးဖို့တင်းလို့ရသလောက်ကိစ္စတွေတင်းမယ်တိုက်လို့ရသလောက်ကိစ္စတွေတိုက်မယ်ပေါ့နော်ဒါစီးညီမချက်ပေါ့နော်2024မှာတော့ဒါရှင်းရှင်းလေးပြောတာဘယ်သူအနောက်ရှက်အန္တရာယ်မှာတိတ်ကြည့်နေမှာမဟုတ်တော့ဘူး2023ကလိုပဲကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့လက်တွဲပြီးတော့ဘယ်သူသားသာကျွန်တော်တို့သွားစရာရှိတာသွားမယ်လှုပ်စရာရှိတာပြန်လို့မဟုတ်လို့ရှိရင်ဒါကသူတို့ကအစိုးရတာဝန်ယူထားတဲ့သူတွေပဲဆိုပြီးတော့ကျွန်တော်တို့ကတန့်နေပြန်ရင်လည်းအလုံးမလုံးနိုင်ဘူးအလုံးသိမ့်မလုံးနိုင်ပြန်ရင်လည်းအလုံးမလုံးလို့ဆိုပြီးတော့တစ်ဖက်လက်အုပ်စုနဲ့တခါကျွန်တော်တို့ဝါရဖြန့်ပုံပြတ်တာတွေခံရတယ်လာမယ့်2024ကတော့ကျွန်တော်တို့ပြင်ဆင်နေတာတွေပြင်ဆင်ပြီးတော့2023ကလိုပဲကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့လက်တွဲပြီးတော့လှုပ်စရာရှိတာတွေကျွန်တော်တို့ပြန်လှုပ်တော့နော်တတိယအစည်းအဝေးတွေရှိပါတယ်နောက်ပြီးတော့ကို COC နဲ့ကိုတိဆောက်ထားကြတဲ့အဖွဲ့တွေနဲ့ကျွန်တော်တို့တပ်ပေါင်းစုပေါ်ဆောင်မယ်နော်ဇေယျနိုင်ငံရေးအရာကျွန်တော်တို့ရည်မှန်းချက်ပြည့်မီနိုင်တော့ပြည့်မီအောင်သွားမယ်ပြည်သူလူထုကဒီနေရာရက်ပါတော့ဒီနေရာတော်ပါပြီဆိုတာမျိုးမဖြစ်သေးွေးစစ်ရေးရောနိုင်ငံရေးရောကျွန်တော်တို့သွားနိုင်တော့သွားမယ်ဒါပေမဲ့စစ်ရေးမှာတော့ပြောချင်တာကကျွန်တော်တို့မှာကိုယ်ပိုင်စီးပွားရေးမရှိဘူးခွန်ကောက်ခံတာမရှိဘူးလူထုပံ့ပိုးမှုနည်းနည်းပါးပါးလေးနဲ့ပဲသွားရတယ်အဲ့ဒီနည်းနည်းပါးပါးကလည်းကျွန်တော်တို့က PNR ဆိုပေမဲ့အိုးအဖွဲ့ဥသေးပေါက်စားပေါင်းဟိုရာချီတာနဲ့ညီမျှတဲ့အဖွဲ့ဖြစ်နေရတဲ့အလုံငွေနဲ့ငွေချင်းနဲ့တော့မလုံလောက်ဘူးပေါ့ဒါပေမဲ့အတက်နိုင်ဆုံးရဲဘော်တွေကိုစုဖွဲ့ပြင်ဆင်ထားပြီးတော့ကွန်တင်နာနဲ့ကျွန်တော်တို့အလုပ်လုပ်နိုင်အောင်တော့စူးစမ်းထားကြတယ်။ IAO အခြားမြစ်ရှည်လာမျိုးပြင်ဆင်ထားတဲ့ IAO တွေနဲ့တော့နိုင်နိုင်ပြီးတော့မမြင်စေချင်ဘူးเนาะ။အားမရတာတွေလည်းရှိကောင်းရှိလိမ့်မယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့2024မှာတော့ပုံပြီးစူးစမ်းပေးဖို့အသင့်ရှိပါ။လူရင်းပြောရရင်တော့တိုင်းရင်းသားတွေပါတဲ့နေရာဆိုရင်တော့အဲ့ဒီလိုအောင်ပွဲတွေမြင်ရမှာပါ။တိုင်းရင်းသားတွေမပါတဲ့နေရာဆိုရင်တော့ကျွန်တော်တို့စုဖွဲ့တဲ့နေရာကြပြန်တော့လေကို COC နဲ့ကိုတိဆောက်ထားကြတဲ့လူတွေလောက်ပဲစုဖွဲ့လို့ရ။ဒါတွေကလည်းအခွန်ကောက်ထားတာမရှိဘူးအလူငွေလောက်နေပဲသွားကြရတယ်လူတွေဆိုတော့သိပြီးတော့အင်အားကလူအင်အားနဲ့တောင်တင်းုံနဲ့လည်းမရအောင်လက်နဲ့အင်အားခဲရန်အင်အားကြတော့အများကြီးလူတွေပေါ့အဲ့တော့ကျွန်တော်ပြောချင်တာက IAO တွေနဲ့ကတ်တဲ့နေရာဆိုရင်တော့ကျွန်တော်တို့အားရစရာသတင်းတွေကြားလိမ့်မယ် IAO နဲ့မကတ်တဲ့နေရာဆိုရင်တော့က
ကျွန်တော်တို့လိုမျိုးတွေရဖို့ကတော်တော်ခက်ခက်ခဲခဲကြိုးစားရလိမ့်မယ်အခုတော့ရှိတယ် NUG အစိုးရအနေနဲ့ဒါမြို့သားညီညွတ်ရေးအစိုးရဆိုတဲ့အတိုင်းပေါ့နော်အားလုံးကညီညီညွတ်ညွတ်နဲ့အဲသူတို့လည်းပါပြီးတော့စစ်ရေးကိုရှိသမျှအင်အားစုတွေဒီမှာတကယ်လုပ်နေတဲ့အင်အားစုတွေအားလုံးကိုအတိမတ်ပြုပူးပေါင်းဆောင်ရွက်မှုတွေလုပ်လာမယ်ဆိုရင်တော့အဲတိုင်းရင်းသားတွေနေသူကျွန်တော်တို့အောင်ပွဲတွေကြားရဖို့မျှော်လင့်နေဘာဖြစ်လို့လဲဆိုတော့သူတို့ကငွေကြေးအင်အားတောင်းတင်းနေပေါ့ NUG အနေနဲ့ကြတော့အာဒေတာရောအခွန်လည်းရှိတယ်။နောက်ပြင်ပကသူတို့ဝင်ငွေဖန်တီးထားတာတွေလည်းရှိတယ်ဆိုတော့သူတို့ကတော့ခဲယမ်းအားတောင်းနေ။စီရေးမှာ NUG ရဲ့ COG အောက်ကတက်တရောနော်။အားလုံးတစုတစည်းတဲ့ညီညွတ်ညွတ်ညွတ်စုစည်းအကောင့်တွေပေါ်မယ်ဆိုလို့ရှိရင်တော့ဒါတိုင်းရင်းသားတွေပဲလို့ပဲအင်းနဲ့အားနဲ့အောင်မြင်မှုတွေမြင်ရနိုင်တယ်။အဲ့လိုမဟုတ်ရင်တော့ကျွန်တော်တို့ခက်ခက်ခဲခဲစ조사ကြရအောင်ပါပဲ။ဘိုင်ဖိုရန်နဲ့ပတ်သက်လို့ကတော့2022ကလေးကဒီစကိုင်းဖိုရန်ကိုဒီစကိုင်းဖိုရန်မစတင်ခဲ့ပေါ့နော်။ဒီကျွန်တော်နဲ့ကိုစိုးဝင်းစိုးတို့နဲ့တွေ့ခဲ့တဲ့88ငိမ့်မွားအကိုတယောက်မိတ်ဆက်ပေးမှုနဲ့ပေါ့နော်။တွေ့ပြီးတော့ဒီမှာငွေ platform တစ်ခုပေါ်ဆောင်ရမယ်ဆိုပြီးတော့သူနဲ့ကျွန်တော်နဲ့တိုင်ပင်ဖြစ်ကြတယ်တိုင်ပင်ပြီးတော့အဲ့လိုကျွန်တော်လည်းစီရေးဘက်ကလှုပ်ဆရာရှိတာလှုပ်ပေါ့နော်သူလည်းလှုပ်ဆရာရှိတာလှုပ်ဆိုပြီးတော့နောက်ကျွန်တော်တို့ပြင်ဆင်မှုတွေစုဆောင်းမှုတွေလုပ်ကြတယ်နော်ဟိုနောက်ပိုင်းမှာဘလို့လွှတ်ချော်မှုလေးတွေရှိသွားတယ်တော့မသိဘူးပေါ့နော်အခုဒီစကိုင်းဖိုရန်ဒုတိယအကြိမ်အစည်းအဝေးမှာအားအသင့်စရာခုံတာကကျွန်တော်တို့စကိုင်းတိုင်းမှာဒီလောက်အင်းနဲ့အားနဲ့အလုံးလုံးနေတဲ့အဖွဲ့ကို observer နေရာကပဲထားတယ်ပေါ့နော်ဝင်ရောက်ဆွေးနွေးပြီးတော့ရှေ့လုပ်ငန်းစဉ်တွေလှုပ်ဆောင်ရမယ်အထက်မှာသူတို့ထည့်မထားဘူးပေါ့ထက်မှားဘူးဆိုတော့အော်စကိုင်းတိုင်းရဲ့တကယ့်အခြေအနေမှန်တွေကိုကိုစားပြုဖို့စကိုင်းပိုရန်တခုလို့ကျွန်တော်လည်းထင်ခဲ့လို့အစားကတော့ဝန်းရံခဲ့တာပဲဒါပေမဲ့ကျွန်တော်တို့တောင်မှ observer နေရာကနေပဲနေရမယ်ဆိုတော့ကျွန်တော်လည်းဒါနဲ့ပတ်သက်ပြီးတော့ဘာမှထဲထဲဝင်ဝင်ဆွေးနွေးလို့ရမှာလည်းမဟုတ်တူဆိုပြီးတော့ကျွန်တော်ကနောက်ရက်တွေမတက်ဖြစ်တော့အဲ့တော့တို့ရဲ့ရှေ့လုပ်ငန်းစဉ်တွေဘာမှလည်းအဲကျွန်တော်အနေနဲ့တော့ဒါပုံမှန်လင်းလင်းပြောရင်မသိဘူးဘယ်သူတွေဘယ်လောက်ထိပါဝင်ပြီးတော့ဒီစကိုင်းပိုရန်ကဘယ်လိုအစီအစဉ်တွေနဲ့ဖြစ်ဆက်သွားတော့မယ်ဆိုတော့လည်းကျွန်တော်တို့မသိဘူးလို့ပြောရလိမ့်ဒါကျွန်တော်လည်းတော်တော်အံ့ဩသွားတယ်။အရှင်းပြောရရင်တော့ကျွန်တော်တို့ဒေါ်လာကြီးကအားကောင်းနေပါပြီ။စုစည်းညီညွတ်မှုရှိမယ်ဆိုလို့ရှိရင်2024ကလွယ်လွယ်ကူကူနဲ့အောင်ပွဲဆင်နိုင်မှာ။ဒါပေမဲ့ကျွန်တော်တို့တွေကသင်ခန်းစာယူတတ်ကြဖို့လိုတယ်၊ဇယိုက်တွေပြောင်းတတ်ကြဖို့လိုလိမ့်မယ်။ဘလောက်ပဲအကောင်းနေပဲပြောနေပြောနေနိုင်ငံရေးမှာပြည်သူ့အပေါ်တည်မှန်ကြဖို့လိုလိမ့်မယ်။လိုရင်းပြောရရင်တော့အားလုံးကပြည်သူ့အတွက်ပဲစေတနာမှန်မှန်ကန်ကန်ထားပြီးတော့ဒီနိုင်ငံရေးထဲမှာနှီးမျိုးစုံနဲ့လက်နက်ကင်တာရောမကင်တာရောနှီးမျိုးစုံနဲ့လှုပ်ရှားနေတဲ့သူတွေအားလုံးကပြည်သူ့အပေါ်မှာစေတနာမှန်မှန်နဲ့အားလုံးပူးပေါင်းဆောင်ရွက်နိုင်ကြမယ်ဆိုရင်တော့2024ကအောင်မြင်မှုနဲ့အလုံးဝမဝေးတဲ့နှစ်ဖြစ်လိမ့်မယ်အဲ့လိုမဟုတ်ရင်တော့ကျွန်တော်တို့ကဆက်ပြီးတော့ပဲကျွန်တော်တို့စူးစမ်းနေကြရလိမ့်မယ်ဆိုတော့သတင်းစကားကတော့အချိန်ကာလတစ်ခုကိုပေါ့နော်ဘယ်သူသတ်မှတ်ပေးတဲ့အချိန်ကာလတစ်ခုကိုမှနားမယောင်ပါနဲ့ကျွန်တော်တို့ပြောချင်တာမအောင်မချင်းကျွန်တော်တို့လုပ်ရမယ်နော်စစ်အာဏာရှင်မှမဟုတ်ဘူးအာဏာရှင်တွေအောက်မှာနေနေရသေး၍ကျွန်တော်တို့လူစုတွေဘဝမငြိမ်းချမ်းဘူးမตายရဘူးအဲ့တော့အာဏာရှင်တွေအမြတ်မပြတ်သေး၍ကျွန်တော်တို့ဘာကူမှမမျှော်မှန်းနဲ့ဘာကူမှตายရမနေနဲ့လက်တလောကိစ္စရက်တွေအပေါ်မှာကျွန်တော်တို့ကအနာရှင်တွေပြုတ်ကြပြီးတော့အားလုံးတန်းတူညီမျှဖွင့်ရှိတဲ့နော်တရားမျှတလွတ်လပ်ငြိမ်းချမ်းတဲ့ Federal Democracy နိုင်ငံတော်စ်မယားမချင်းတိုက်ပွဲဝင်မယ်ဆိုတဲ့စိတ်နဲ့လည်းပြည်သူအားလုံးကအားတင်းထားပါနော်မှန်မှန်ကန်ကန်နဲ့ကျွန်တော်တို့အခြေအနေတစ်ခုကိုစုပ်ကင်မိလာတဲ့အခါကျရင်တော့ကျွန်တော်တို့လိုချင်တာတွေတရားပေါက်ရလာပါ